အခန်းလေး1812ဖေဖော်ဝါရီလ6ရက်နေ့စီလမ်တီဘနီကအသင်းတော်မနေ့ကလေးကဘရက်ဖို့ဖျားเจ้าတွင်မင်္ဂလာဆောင်နှင်းခဲ့ပြီးအဝတ်ပင်မလဲအားပဲစီလမ်သို့ထွက်လာခဲ့ရသည်ဝတ်ထားခဲ့သောသူတို့သမီးဝတ်စုံကဖေဖော်ဝါရီလ6ရက်အေးတံကိုလုံခြုံနှွေးထွေးစေခြင်းကမတက်နိုင်ခဲ့ပြီးတုတ်တိုင်အောင်တိုင်းခြားတဒနာပြုရန်စေလွှတ်မိလူငယ်9ယောက်ကိုစက်ကပ်သည့်အခမ်းအနားကလူပေါင်း2000ကျော်စုယုံတက်ရောက်နေသည်မို့လူငွေနှင့်နှွေးသလိုရှိနေသည်သူတို့ကလည်းနိုင်ငံ၏ပထမဆုံးသောတဒနာပြုလူငယ်များကိုအားပေးရန်ရောက်လာကြခြင်းဖြစ်သည်ခရီးဝေးမှဆွတ်ဖားတတံမြင်းတတံရေခဲနေသောမြစ်များကံများပေါ်တွင်လမ်းလျှောက်၍ကုန်းချောင်းတတံလာခဲကြရသည်ဟုသိရသည်သူမလိုပင်ဒီမနက်ခင်းမှပင်လက်ထပ်ခဲ့ပြီးချင်းစေလမ်သို့လာခဲ့ရသောကြောင့်သူတို့သမီးဝတ်စုံဝတ်ထားဆဲဖြစ်သောတငယ်ချင်းဖြစ်သူဟာရီယက်အက်ဝတ်၏မျက်နှာကလည်းတိတ်တာယာလှသည်မဟုတ်သူမ၏သာသနာပြုခရီးအတွက်စိတ်ထက်သန်မှုများနှင့်စက်ကပ်ခြင်းများကိုနားထောင်အားကြခဲ့သောသူမ၏တငယ်ချင်းသည်သူမလိုပင်သာသနာပြုဆရာလောင်းလျာဖြစ်သောဆီမူရီယန်နျူဝဲလ်နှင့်တွေ့ဆုံလက်ဆက်ခဲ့သည်အဒိုနရမ်ဂျက်ဆင်ဆီမူရီယန်နျူဝဲလ်ဆီမူရီယန်နော့ဂေါ်ဒန်ဟောလ်နှင့်လူသာရိုက်စ်တို့သည်သူမတို့ရှိခုံရှိပေါ်မှထိုင်လျက်သာသနာခေါင်းဆောင်များ၏မိခွန်းများကိုနာယီပေါင်းများစွာကြာသည့်တိုင်အောင်ဖြေကြားလျက်ရှိကြသည်သူမနှင့်ဟာရီယက်တို့ပင်အတော်ပင်ပန်းသည့်တိုင်အောင်အပြန်လှန်မေးမြန်းဖြေဆိုမှုများကိုနားထောင်ကြရပြီးနောက်သူတို့ကိုအရှိတိုင်းသာသနာပြုများအဖြစ်အတီးပြုဆက်ကပ်ပြီးလက်တင်မင်္ဂလာပေးအပ်ခဲ့ကြသည်များပြားလှစွာသောပရိသတ်တို့၏ချီးမွမ်းတီဆိုသံများစိတ်လှုပ်ရှားလျက်ရှိသောတီးတိုးသံများကြားမှာသာသနာပြုဆရာစက္ကအနှံပွဲကမင်္ဂလာအခမ်းအနားထက်ဇာပနအခမ်းအနားတစ်ခုနှင့်ပိုတူနေသည်ဟုအန်းစိတ်ထဲခံစားနေရသည်ရှေးလျားဝေးလံလှသောပင်လယ်ခရီးအကွာဝေးမှုလမ်းခီးတွင်မုန်တိုင်းပင်လယ်ဓမြစသောမမျှော်မှန်းနိုင်သည့်အတားအဆီးများရှိနိုင်သည့်အတွက်တဒနာပြုလူငယ်တို့ကိုတစုတည်းမသွားစေဘဲသင်္ဘောနှစ်စီးခွဲကသွားစေခြင်းကပင်လျှင်ဤခရီးအနာဂတ်မရေရာမှုကိုအားလုံးလက်ခံသဘောပေါက်ကြောင်းဖော်ပြနေသည်မဟုတ်ပါလားတကယ်ပင်အဆုံး၌ဘာဖြစ်လာမည်မသိသောလမ်းကိုသွားမိလူငယ်လေးများအတွက်ထာဝရဘုရားပြင်ဆင်တော်မူမိအတ္တတရဖူသာအသေးချာဆုံးဆုလက်အသေးချာဆုံးမျှော်လင့်ရာအာမခံချက်ဖြစ်သည်မို့သူတို့လမ်းခီအတွက်ပရိသတ်အားလုံးတို့၏ဒူးထောက်ဆက်ကဆုတောင်းခြင်းများကပင်တက်ကြွမှုနှင့်ခွန်အားမဲလျက်ထာဝရဘုရား၌သာမျှော်လင့်ရာကိုပုံအပ်ရမည်ဖြစ်သောကြောင့်လက်တင်မင်္ဂလာခံယူနေကြသောလူငယ်တို့အတွက်လည်းခံစားချက်အမျိုးမျိုးဖြင့်ရှိနေကြမည်မှာဤကံမလွဲပင်ဖြစ်တော့သည်1812ဖေဖော်ဝါရီလ19ရက်နေ့သင်္ဘောဦးမှပဲ့တိုင်အောင်ပေ90မြတာရှည်လျားသောကယ်ရဗန်သည်ရွက်တိုင်နှစ်တိုင်မြတာပါသောသင်္ဘောငယ်လေးဖြစ်သည်ပြီးခဲ့သောနှစ်ပတ်အတွင်းတိုက်ခတ်ခဲ့သောမုန်တိုင်းကြောင့်ခီးစဉ်မှာနှောင့်နှေးနေခဲ့ရသေးသည်သင်္ဘောပဲ့ပိုင်းတွင်ရက်လျက်ကြံရက်ခဲ့ပြီးဖြစ်သောအမေရိကန်ကမ်းခြေကိုညှိကြည့်နေကြသည့်လူငယ်စုံတွဲမှာသူတို့အသက်နှင့်ရင်းရကောင်းရင်းရမည်ဖြစ်သောဝိညာဉ်ကယ်ဆယ်ရေးအတွက်စိတ်ဆောနေသည့်ထက်ကြံခဲ့ပြီးဖြစ်သည့်မွေးရမြေမိသားစုတို့ကိုလူငယ်များပီလွမ်းဆွက်လျက်ရှိနေသေးပေသည်သို့တော်သူတို့ကြကြမလွမ်းနိုင်ကြီးမားလာပြီဖြစ်သောပင်လယ်လှိုင်းတို့ကသင်္ဘောငယ်ဖြစ်သောကရဗန်ကိုပြင်းထန်စွာလူးလွန့်စေသည့်အတွက်အန်တယောက်လှိုင်းမှုသည့်တံကိုစတင်ခံစားရနေပေပြီတုတ်တိုင်အောင်သူမအနေငယ်တက်တာတာနှင့်ဆူတောင်းခြင်းနှင့်ကျေးဇူးတော်ချီးမွမ်းခြင်းကိုသာမပြတ်မကွက်လှုပ်ဆောင်ခဲ့သည်တတ်နိုင်သည့်အရာတတ်နိုင်သည့်အချိန်တိုင်းသည်ထာဝရဘုရားကြောင့်သာထာဝရဘုရား၌သာထာဝရဘုရားအတွက်သာဟုသူမပြင်ဆင်ထားခဲ့သည်မောင်ပြောခဲ့သည့်အဖြစ်ပြက်တွင်သင်္ဘောနိုင်ငံကြားမှကြာဆင်းလျက်ရှိခဲ့သောအလင်းနှန်းလေးပင်လျှင်ထာဝရဘုရား၏နှုတ်ကပတ်တော်ကိုဖတ်ရှုဆင်ခြင်ဖို့လုံလောက်ခဲ့သည်ဆိုလျှင်
ယခုလှိုင်းမှုချင်းသည်ဘာဟုတ်သေးသနည်းဟုစိန်ခေါ်မိခြင်းကသူမကိုပူ၍အားရှိသလိုခံစားလာမိစေသည်မဟုတ်ပါလားနေသားကြစာပြုလာသောအခါမိခင်ဖြစ်သူထံစာရေးခြင်းကိုနေ့စဉ်ပြုနိုင်လာပြီးနေ့စဉ်မှတ်တမ်းကိုလည်းတေချာစွာရေးသားဖြစ်လာသည်ယူဆောင်လာခဲ့သောစာအုပ်များကလည်းရေပတ်လည်ဝိုင်းနေသောပြင်းရည်စရာကာလရှိအတွက်လေးလာတင်ယူမှတ်သားစရာများကိုပေးသည်တမကပြင်းရည်ဖွယ်အချိန်ကိုမြေပြောက်စေသည်မောင်တို့အခုအိန္ဒိယရောက်ရင်သွားတွေ့ရမယ့်သူကမောင်တို့လို congregational guy မဟုတ်ဘူးအချစ်အင်္ဂလိပ်သာသနာပြုလောကမှာထင်ရှားတဲ့နှစ်ချင်းသာသနာပြုဆရာကြီးဝီလျံကယ်ရီကိုယ်တိုင်ပဲမိမိတို့ပါဝင်ရာ congregational guy ဤစီလွတ်မှုဟုနားလည်ထားသောအမ်းမှာနှစ်ချင်းသာသနာပြုများနှင့်တွေ့ဆုံရမည်ဟုကြားလိုက်ရသဖြင့်အနှဲငယ်ထူးခြားသလိုခံစားလိုက်ရသည်သူကဒီဘက်အရှိပိုင်းအင်္ဂလိပ်သာသနာပြုအဖွဲ့ကိုဦးဆောင်နေတာလို့ပြောလို့ရတယ်။မောင်တို့ကအင်္ဂလိပ်သာသနာပြုအဖွဲ့ရဲ့အုပ်ချုပ်စီမံမှုအောက်ကနေသာသနာပြုဖို့ခွင့်ပြုချက်ယူရမှာဆိုတော့သူတို့နဲ့တွေ့ဖို့လိုတယ်။ဒီသာသနာခီးအတွက်မောင်အင်္ဂလန်သို့သွား၍နီလန်းရှာခဲ့ရတာကိုသူမသိသည်။အင်္ဂလန်သာသနာပြုအဖွဲ့၏အုပ်ချုပ်စီမံမှုဖြင့်သာသနာပြုအဖွဲ့နားလည်မှုယူခဲ့ရကြောင်းသူမပြန်သတိရသည်။သူမနှစ်ချင်းကိုင်းအကြောင်းမသိ၍တုတ်ပြန်ပြောဆိုခြင်းမပြုဟုထင်ပုံရသောမောင်ကဆက်ရှင်းပြသည်နှစ်ချင်းတွေဟာလည်းမောင်တို့ congregation တွေလိုပဲအင်္ဂလိကန်ကနေဆင်းသက်လာခဲ့တယ်မောင်တို့နဲ့အဓိကမတူတဲ့ကျင့်သုံးမှုကမောင်တို့စီမှာမွေးကင်းစကလေး baptism ပေးခြင်းရှိပြီးသူတို့ကတော့ယုံကြည်သူကိုသာ baptism ပေးတယ်မတူတာကစပြီးပြောတော့ကြောင့်လားတော့မသိစိတ်ထဲမှာအလိုမကျသလိုခံစားမိသည်အသင်းတော်ဟာကိုယ်တိုင်စီမံအုပ်ချုပ်ခွင့်ကိုအသုံးပြုသောအဖွဲ့အစည်းဖြစ်တာတို့ယုံကြည်သူတိုင်းကိုယ်တိုင်ဖျားသခင်နဲ့ဆက်သွယ်ခွင့်ရှိတာတို့အားလုံးမောင်တို့နဲ့တူတယ်။တမန်ကျမ်းစာကစမောင်တို့နဲ့အတူတူ66ကျမ်းပဲ။ Roman Catholic တို့ Orthodox တို့မှာသုံးတဲ့ Apocrypha ကျမ်းပယ်တွေကိုအသုံးမပြုကြဘူး။ အင်ဒိုဗာတွင်ကျောင်းသားဘဝကမူရင်းဂရိဘာသာမှလက်တင်ဘာသာတို့သူကိုယ်တိုင်ဘာသာပြန်ခဲ့သောဓမ္မသစ်ကျမ်းစာအုပ်ကိုရှေ့ချလျက်မြားပြားလှစွာသောဂရိဘာသာဖြင့်ရေးထားသည့်စာအုပ်များကြားမှအလုရှုပ်ရင်းမောင်ပြောသည်သူမကိုယ်တိုင်လည်းစာဖတ်ဝါဒနာပါသူမို့ Deuterocanonical ဒုတိယတမန်ကျမ်းဟုခေါ်ပြီး Roman Catholic တို့အသုံးပြုသော Apocrypha များကိုသိပါသည် Orthodox တို့အသုံးပြုသောကျမ်းများက Roman Catholic တို့ထက်ပိုများသည်ထိုကျမ်းစာများသည်အများအားဖြင့်မူရင်းဟေဘရဲဘာသာဖြင့်မရှိဘဲဂရိဘာသာဖြင့်သာရှာဖွေတွေ့ရှိထားသောကျမ်းများဖြစ်ကြသည်စကလုံးတိကျမှုနှင့်အထောက်ထားခိုင်လုံမှုတို့ကိုစစ်ဆေးလျင်ဟေဘရဲဘာသာဖြင့်ရေးထားသောမူရင်းကျမ်းစာများကိုတိုက်ဆိုင်စစ်ဆေးပြီးမှသာအတည်ယူကြရသည်မို့ဟေဘရဲဘာသာဖြင့်မရှိသည့်ကျမ်းများကိုကျမ်းပယ်အဖြစ်သာသတ်မှတ်ပြီးအသုံးပြုခြင်းမရှိကြပေအချို့ကျမ်းစာများကြတော့လေသမိုင်းပုံပြင်တို့တာမို့ဝိညာဉ်ရေးလမ်းညွှန်မှုမပါဝင်သောကြောင့်အသုံးမပြုသူဖွင့်ထားသောကျမ်းစာအုပ်တွင် baptism ဟူသောစကားလုံးများကိုမြင်သားလျက်ရှိတာကိုသူမှတွေ့သည်သူရှိမှဖွင့်ထားသောဂရိဘာသာဖြင့်ရေးထားသည့်စာအုပ်များတွင်မြင်သားထားသောစကားလုံးများသည်လည်း baptism ဟုအဓိပ္ပာယ်ရှိနေမည်ဟုသူမှနားလည်လိုက်သည် congregational နှင့်နှစ်ချင်းကြားကွာခြားမှုကပပလေးပဲမှုယုံကြည်ခြင်းကိုထိခိုက်စေမိလွဲမားစေသည့်တွင်တင်ချစ်တော့ရှိပုံမရတုတ်တစေကိုငယ်စဉ်ကလေးကယုံကြည်လာခဲ့သည် congregational ဘက်မှခုခံတိုက်ခိုက်လိုစိတ်တော့သူမှပေါ်လာသည်သူ့ဘာသာဘာကိုင်းကားဖြစ်ဖြစ်မောင်တို့တွေဘေးအဖွဲ့အတွက်သာသနာပြုမယ်ဆိုတာသူတို့တွေသိပြီးမှလက်ခံခဲ့တာမဟုတ်လားမောင်သူမပြန်ပြောတော့လေးနဲ့စွာစဉ်းစားရင်မောင်တယောက်ဖြည်းဖြည်းလေးလေးနဲ့ပြန်ပြောသည်ဟုတ်တော့ဟုတ်တယ်ချစ်ရဲ့ဒါပေမဲ့ဒီเจ้าဆက်လို့စကားပြောဖြစ်တဲ့အခါမောင်တခုခုပြောဖို့လိုတယ်မဟုတ်လားဝေဖန်တိုက်ခိုက်တာမဟုတ်တောင်ကျန်းစာလေးလာတဲ့အကြောင်းတွေကိုစကားစမြည်ပြောချိန်မှာအချက်လက်နေနဲ့ဆွေးနွေးကောင်းဆွေးနွေးလာနိုင်တယ်လေမောင်အလုတ်เจ้าကိုတော့မောင်သာတီးဆုံးဖြစ်မိမို့သူမဘာမျှအဆက်မပြောတော့တခုခုဆိုရင်ရေဆုံးရေပြားလိုက်တတ်တော့မောင်အချင်းအကြောင်းလဲသူမတိပြီးဖြစ်လေသည်တခုခုကိုလေးလာပြီးဆိုရင်တမန်ကာရှန်ကာမျှတာလေးလာခြင်းမဟုတ်ခက်တာကမောင်ကိုယ်တိုင်အင်္ဂလန်မှာသူတို့နဲ့တွေ့ပြီးဆွေးနွေးပြီးကြတဲ့က
လိတ်ခဲတေးလေးဖြစ်နေတဲ့အရာတစ်ခုရှိနေတယ်အဲ့ဒါကယုံကြည်မှုနဲ့ပတ်သက်ပြီးအလေးနဲ့ထားရှိမှုမှာနှစ်ချင်းတွေကပိုအလေးပေးနေသလားလို့ထင်ရတဲ့အချက်တစ်ချက်ပေါ့သူတို့ကနားလေလက်ခံနိုင်စွမ်းမရှိသေးတဲ့ကလေးတငယ်တွေကိုဗပ်တဇံမပေးကြဘူးပြောရရင်ပုံမှန်အတိစိတ်ကိုဒါဝန်ယူနိုင်စွမ်းမရှိသေးပဲသခင်ယေရှုခရစ်တော်ကိုကယ်တင်ပိုင်ရှင်အဖြစ်လက်ခံနိုင်မယ်လို့သူတို့မယူဆဘူးမောင်လည်းမယူဆဘူးမောင်ဆိုလိုရင်းကိုသူမနားလေသည်မောင်ဒီလိုပြောခဲ့တာလဲနောက်ကြောင်းတစ်ခုရှိနေကြောင်းသူမသိသည်အင်ဒိုဗာတက္ကသိုလ်မှာမတက်ခင်ပထမဦးစွာတက်ခဲ့သောဘရောင်းတက္ကသိုလ်မှကျောင်းပြီးသောနောက်မောင်ကိုယ်တိုင်လေလွင့်သူတယောက်ပမာနေထိုင်ရင်အချိန်ကုန်ခဲ့ဖူးသည်ကျောင်းတက်စဉ်အရင်နီးဆုံးမိတ်ဆွေဖြစ်သူဂျေကော့အန်နှင့်သူဖျားသခင်အကြောင်းများစွာဆွေးနွေးခဲ့ဖူးသည်ဟုမောင်ပြောခဲ့သည်ဂျကော့အန်သည်သူ့လိုပင်မိယိုးဖလာယုံကြည်သူတယောက်ကိုယ်တိုင်လေ့လာဆန်းစစ်မှုများနောက်မှာသူ့ယုံကြည်ခြင်းကတစ်မျိုးဖြစ်လာသည်ဖန်ဆင်းရှင်ဖျားသခင်ကိုယုံတော်လဲဖန်ဆင်းပြီးနောက်အရာရာသည်လူတို့လက်တွင်သာရှိသည်ဆိုသောအယူကိုဆွဲကင်သူဖြစ်သည်အကြိမ်ကြိမ်ဆွေးနွေးခြင်းတို့နောက်ဂျက်ဆင်ကိုယ်တိုင်ယုံကြည်မှုပျောက်ဆုံးပြီးလေလွင့်သူလိုအသက်ရှင်ဖြစ်ခဲ့သည်ကိုယ်တိုင်မသေးချသောအရာကိုဝန်ခံကိုးကွယ်မိတာမှားပြီဟုတွေးမိတိုင်းစိတ်တို့ရှုပ်ထွေးခဲ့ရသည်ဂျကော့အန်ဤနောက်ဆုံးအချိန်ကိုမထင်မှတ်ပဲကိုတွေ့ကြုံရချိန်အထိမောင်သည်ယုံကြည်မှုပျောက်ဆုံးသူဖြစ်ခဲ့သည်အန်တယောက်နောက်ဆုံးသောအချိန်ရောက်မှဖျားသခင်ရဲ့ကြံစီတော်နှင့်လူတို့ပေါ်ထားသောကယ်တင်ခြင်းနည်းလမ်းအတွက်ကိုတော်တိုင်အလုလုပုံကိုယုံကြည်နိုင်ခဲ့ပုံရသည်ဟုသူထင်သည်ထို့ကြောင့်ခိုင်မာသောယုံကြည်မှုကိုကိုယ်တိုင်ရှာတွေ့လက်ခံနိုင်သည့်အထိရင့်ကျက်သူဖြစ်ရန်မဖြစ်မနေလိုအပ်သည်ဟုမောင်သုံးသပ်ခဲ့သည်ဘာပဲပြောမောင်လေးလာနေတာကိုသူမကန့်ကွက်လို့တော့မောင်သည်စကားစစ်ထိုးပွဲများတွင်ခုခံတိုက်ခိုက်ဖို့အတွက်အကောင်းဆုံးပြင်ဆင်တတ်သူဆိုတာသူမနားလေသည်အင်ဒိုဗာကျောင်းမှကျောင်းသားဘဝတိုင်းခြားသာသနာပြုလုပ်ငန်းအကြောင်းလာရောက်တင်ပြစဉ်အချိန်မောင်နှင့်စတွေ့ခဲ့သည့်ကာလကလေးကသူမသိနေခဲ့လေသည်စကလုံးတသေးလေးမှအစကျန်းတဆောင်စာတစ်ဖွဲ့ဖြစ်အောင်လေ့လာတတ်ပြီးကိုယ်တိုင်သိယုံမျှမကသူတစ်ပါးကိုပါလက်ခံလာသည့်အထိရှင်းပြတတ်တာကသူမချစ်ရသောမောင်လေသူမနေသားကြလို့4-5ရက်မျှသာရှိသေးချိန်တခုသောနနက်ခင်းမှာကရဗန်သင်္ဘောတစ်ခုလုံးစူပွက်နေသလိုဖြစ်နေသည်သူမလက်ကိုခတ်တင်းဆုပ်ကင်လာသောမောင်လက်ကြောင့်သူမအိပ်ယာနိုးလာချိန်တွင်စူညံတန်များကိုကြားရသည်သူမအပြင်ထွက်လိုက်တော့သင်္ဘောတစ်စင်းလုံးမြူးလူနီးပါဖြစ်နေသည့်ရေတို့ကိုတွေ့ရသည်မောင်လက်နှင့်လာနိုးလို့နိုးခဲရတာမဟုတ်ပဲသူမဘာသာထလာတော့တွေးလိုက်ရလင်သူမဘလောက်ထိထိတ်လန့်သွားနိုင်မှာလဲသူမမသိနိုင်ပင်လယ်သမုဒ္ဒရာသည်ငိမ်သက်လျက်ရှိနေလို့သာတော်တော့သည်ရေပြည့်နေသည့်ကာရဗန်သည်ရွက်တို့တင်ထားတော်လဲလှုပ်ပင်မလှုပ်နိုင်ဟုထင်ရသည်နောက်ဆုံးတွင်လူတိုင်းမိမိတို့တက်နိုင်သည့်အလျောက်ရေများကိုပက်ထုတ်ရင်းကိုယ့်အသက်ကိုကယ်ဆယ်ဖို့ကြိုးစားရပြန်တော့သည်ခရီးသည်များပါရေပက်ထုတ်နေကြပြီးရေရော့၍အပေါက်ကိုရှာတွေ့လျက်ပိတ်နိုင်မှသာလူတိုင်းသက်ပြင်းချနိုင်ပေသည်ကိုတော်နှင့်အတူသွားသောလမ်းမို့သာဘောဟုတွေးရင်စုံစမ်းခြင်းတွေမှာအရှုံးပေးသွားသူမဖြစ်ဖို့ဆုတောင်းလျက်ခရီးဆက်ရပြန်တော့သည်